မင်္ဂလာပါခင်ဗျာကျွန်တော်ရိုနီဆန်းနဲ့ပါကျွန်တော်ဆရာမမေကျွိဘာသာပြန်ပေးထားတဲ့ရွက်ကြွေဆိုတဲ့ဝတ္ထုလေးဖတ်ပြတာဒီကနေ့အပိုင်၉ပါစာအုပ်ရဲ့အပိုင်၁၄ပြက်ဆောင်တက်လက်ဂရိန်းတစီ HHTN ဆိုတာ Imperial College မှာသင်္ချာဘာသာနဲ့ကျောင်းတက်နေတဲ့ကျောင်းသားအရက်မပုမရှိခပ်ပိန်ပိန်မျက်မှန်အထူးကြီးတက်တယ်ချောတယ်လို့ဆိုလို့မရပါပဲစွဲဆောင်မှုရှိတယ်ရွေးထွေးတယ်လို့ပြောလို့ရတယ်။ကျင်နာတတ်တယ်၊တနာတတ်တယ်။ပြီးတော့ HH ဟာမွေးရပါခေါင်းဆောင်နိုင်စွမ်းရှိတယ်။ဒါရီအကုန်လုံးပေါင်းပြီးကြည့်လိုက်တဲ့အခါမှာတရုတ်ပြည်ရဲ့အနာဂတ်အတွက်မျှော်လင့်ချက်ထားဖို့အကောင်းဆုံးသူလို့လူတွေမြင်လာတာပေါ့။ကျမတို့သူ့ကိုသဘောကျတယ်ဆိုတာသူ့အပြောအဆိုလိမ္မာပါနဲ့တာ။ဒါမှမဟုတ်အတွေးအခေါ်တွေကြောင့်တင်မကပဲသူ့ပင်ကိုယ်ကိုကဆွဲဆောင်နိုင်စွမ်းရှိနေလို့လည်းပါတယ်။အဖေကချမ်းသာတဲ့ဗန်လုပ်ငန်းရှင်တူချစ်တဲ့သူကိုလက်ထပ်ပြီးမရင်ငယ်ထားတာအပြော်မရားထားတာတွေကိုစန့်ကျင်သူဖြစ်တယ်။တရုတ်တွေကြားထဲမှာတော့မြင်ရခဲ့တဲ့လူမျိုးပေါ့1930ခုနှစ်တွေမှာမစ္စတာတင်းဟာဂျပန်စန့်ကျင်ရေးပိတ်ဆို့လှုပ်ရှားမှုမှာပါဝင်ခဲ့တယ်။ဂျပန်တွေကိုရှန်ဟိုင်းမှာကိုလန်တပ်ဖွဲ့ရဲ့စန့်ကျင်တိုက်ခိုက်မှုမှာသူရဲကောင်းဆန်ဆန်ပါဝင်ခဲ့ပြီးမြေအောက်ကွန်မြူနစ်ပါတီကိုဝင်သွားခဲ့တယ်။1949မှာရှန်ဟိုင်းလွတ်လပ်ရေးကိုကြိုဆိုပြီးသူ့သားစီကိုစာမျက်နှာ၈မျက်နှာလောက်ရှိတဲ့စာအရှိကြီးရေးလာတယ် HH ဟာလန်ဒန်မှာတရုတ်ပြည်ရဲ့အနာဂတ်ဘလောက်ထွန်းလင်းတောက်ပနေပြီလဲဆိုတာစွဲတရားဟောတယ်ဒါပေမဲ့မလှိမ့်တပတ်နဲ့ဟောင်ကောင်မှာနောက်ပံတစ်ခုသွားဖွင့်တယ်1951မှာဟောင်ကောင်ကိုပြောင်းသွားတယ်1956ဟန်ဂေရီတော်လန့်ရေးပြီးတိတ်မကြခင်ညနေခင်းတစ်ခုမှာကျမ HH နဲ့အယ်ဘတ်ဟောကဂီတပွဲတစ်ခုအတူတူသွားတယ်အဲ့ဒီအပတ်မတန်ခင်က BBC Radio မှာလာသွားတဲ့ရုရှားဟာဘူတာပက်စ်ကိုစစ်တပ်တွေလွှတ်လိုက်ပြီးဆိုတဲ့သတင်းနဲ့ပတ်သက်ပြီးတော့ကားတော်တော်စိတ်ပူနေတာ HH နဲ့ကျမစကားတွေတော်တော်ပြောပြရတယ်အဲ့ဒီလိုပြောတဲ့အချိန်မှာကျမကကားအမြင်တွေကိုအားကိုးပြီးတော်တော်ပြောပြတယ် HH ကရုရှားဒီလိုလုပ်တာဟာအကိုကြီးကနိုင်ငံရေးအမြင်တူတဲ့ညီအတွက်အကာအကွယ်ပေးတဲ့သဘောပဲလို့ကာကွယ်ပြောတယ်တရုတ်ဟာနိုင်ငံကြီးဖြစ်လာလိမ့်မယ်လို့ဘာလို့ဒီလောက်တွေကြနေရတာလဲ။ချန်ကေရှိတ်အောင်မှာဒီလောက်လက်စားလောဘကြီးတဲ့ကိစ္စတွေဖြစ်လာတာ။ခုလိုအစိုးရလေးပြောင်းလိုက်တာနဲ့ပဲတရုတ်တွေအကုန်လုံးအကျင့်ပြန်သွားမှာလားတဲ့။လို့ကျမသူ့ကိုမေးလိုက်တယ်။ဒါဗစ်တော့စကွဲမှာရှိတဲ့ကျမနေတဲ့နေရာကိုရောက်တော့ညနေဆောင်နေပြီ။ကန့်ဘောခမ်းမကိုပတ်ပြီးလမ်းလျှောက်ကြတယ်။ရုတ်တရက်သူတခုခုကိုသဘောကျပြီးရှိတယ်။ချန်ကေရှိတ်လို့ဘာလို့ခေါ်လဲသိလားလို့အင်္ဂလိပ်လိုပြောတယ်။ Catch my check ချန်ကေရှိတ်ချက်လက်မှတ်ကိုပိုက်ဆံထုတ်ပေးတယ်။ကျမတို့စကလိန်ပြောနေကြရှန်ဟိုင်းစကားကိုသုံးပြီးပြောသွားတာ။တကယ်ပြောတာခေါင်းဆောင်ပိုင်းကလက်စားအသုံးမကျနေတော့ဒီလိုကောင်တွေကြောင့်တိုင်းပြည်စုပ်ပြတ်သွားတာပဲ။အခုကွန်မြူနစ်အစိုးရလက်အောက်မှာတရုတ်ဟာပုံစံအစ်စ်နဲ့ခက်သက်ပြောင်းလာလိမ့်မယ်။မော်နဲ့သူ့ဗိုလ်ချုပ်တွေရဲ့ခေါင်းဆောင်မှုနဲ့ကဘာမှာခေါင်းထောင်လာလိမ့်မယ်။ဗိုလ်ချုပ်မတ်အော်တာကိုလက်ညှိုးထောင်ခေါင်းညိတ်မလုပ်ပဲအမေရိကန်ကိုကိုရီးယားနဲ့အပြက်အခက်ရက်စဲဖို့သူတို့တွန်းအားပေးခဲ့တယ်။ဩဂထမော်ပြောသလိုတရုတ်ဟာနောက်ဆုံးတော့မတက်ထရက်လာပြီဆိုသလိုပေါ့။လမ်းမီးမှုံပြပြအောင်မှာသူ့မျက်လုံးတွေဟာမျော်လင့်ချက်တွေအပြည့်နဲ့တောက်ပါလိုနေတယ်။သူ့ကိုသဘောကျလိုက်တာ။နောက်မိုးရွာလာတယ်။လေအေးအေးတွေတိုက်လာလို့ကျမကုတ်အင်ကြီးကော်လာကိုစွဲတင်ပြီးစိတ်ထားလိုက်တယ် HH ကကြောင်းတဆိတ်နဲ့လက်စည်းကိုချွတ်ပြီးကျမလက်ဘင်းမှာပတ်ပေးတယ်သူ့ဘေးမှာရှိနေတာဟာအရန်ကိုလုံခြုံနှွေးထွေးတာပဲတဖြည်းဖြည်းနဲ့ကျမငယ်ဘဝအကြောင်းကိုပြောပြမိတော့တယ်ဒီအကြောင်းကိုကျမဘသူ့ကိုမှပြောပြလည်းမရှိဘူးကိုကမင်းထက်၈နှစ်လောက်ကြီးတယ်တခါတလေကျမင်းကိုတီးထက်ပိုပြီးကြီးစေခြင်းနဲ့ကိုမင်းကိုပြောပြချင်တာတွေအများကြီးပဲမင်းမမိတွေးကြောင့်ခက်ခဲတဲ့အချိန်တွေရှိခဲ့တယ်။မင်းကိုမင်းဘက်ကကာကွယ်ပေးမဲ့စောင့်ရှောက်ပေးမဲ့လူတယောက်ရှိဖို့လိုတယ်။လို့ပြောလာတယ်။ကျမစိတ်ရှုပ်ပြီးကျမပြန်ရတော့မယ်လို့ရုတ်တရက်ပြောလိုက်တယ်။ကျမကိုဂရဂိုရီပြောဘူးတယ်။ယောက်ျားလေးနဲ့မင်းကလေးတို့တွဲကြတယ်ဆိုတာဘတ်စကားစီးသလိုပဲ။နောက်ဆုံးမှကားတစ်စီးကိုပဲရွေးချယ်မိသွားတယ်။ဘာလို့လဲဆိုတော့နံပါတ်လည်းမှန်အချိန်လည်းမှန်လို့ပဲ။ကျမကတော့အမြဲတမ်းအဲ့ဒီလိုပဲတွေးနေမိတာပဲ။ကျမအိမ်ရှိတကားကိုဖွင့်လိုက်ပြီး HH ကိုသူ့လယ်စီးပြန်ပေးလိုက်တယ်။သူ့ထွက်သွားတာကိုကျမနောက်ကနေငေးချနေမိတယ်။လမ်းတောင်ရောက်တော့မကွေ့သွားခင်မှာ
ငါကနံပါတ်မှန်ရဲ့လားကားစီးဖို့အဆင်သင့်ဖြစ်ပြီလားလို့អော်ပြောပြီးထွက်သွားတယ်အခန်းထဲမှာမှောင်ပြီးနှွေးနေတယ်ကျမအပေါ်တက်ဖို့လှုပ်တော့ကျမရဲ့စားတိုက်ဘုံထဲမှာစားတဆောင်ကိုတွေးလိုက်တယ်ကားစီကစားအဲ့ဒလင်းရေဘုဒ္ဓဟူးနေ့မင်းကျူတိုရီရဲ့ပြီးရင်တွေ့ရအောင်လေကိစ္စတွေပို့ပြီးရှုပ်မသွားစေခြင်းနဲ့မင်းသဘောကိုကိုနားလေသဘောတူပါတယ်ဒါသဘာဝပဲကိုမင်းကငဲသေးတယ်မင်းစိတ်ပူတာနဲ့ကိုစိတ်ပူတာနဲ့ရှင်ကြည့်ရင်မင်းစိတ်ပူတာကပိုကြီးတာပေါ့မိဘတွေကြောင့်ရောကြောင်းအမှတ်ရောကိုလူမျက်နှာဒီလူမျက်နှာကြည့်ရမင်းအနာခံတဲ့တရုတ်ပြည်ကြီးကပါသေးတယ်လေကိုအခုဇီဝယူပဗေဒနဲ့ပတ်သက်ပြီးပြဿနာတစ်ခုကိုအဖြေထုတ်ဖို့ကြိုးစားနေတယ်စုတွေဘာတွေရမှာမဟုတ်ပါဘူးအားလုံးပြီးလို့ဂုံပြုတ်မှတ်တမ်းလေးရရင်တောင်ကံကောင်းမယ်။သို့ပေသည့်ဒီကိစ္စကအရေးကြီးတယ်။တကယ်လို့များမင်းနဲ့ကိုနဲ့ကိစ္စကိုတည်သွားရင်ဒီတက္ကသိုလ်မှာကိုဆက်နေလို့ရပါမလားမသိဘူး။မင်းသာကိုအဖွဲတဲ့တသက်လုံးပါနေရင်သိတ်ကောင်းပါပဲကွာ။ဒါပေမဲ့မဖြစ်နိုင်ပါဘူး။ခုမှမင်းအသက်18နှစ်ပဲရှိသေးတာကိုမင်းနဲ့နှစ်ယောက်ထဲတွေ့ဖို့မမျှော်လင့်ထားပါဘူး။ဒါပေမဲ့အခွင့်အရေးရှိတယ်လို့မင်းထင်ရင်တော့ဘုဒ္ဓဟူးနေ့ဘဲအချိန်မဆိုကိုဘက်ကအစင်သက်မယ်ကိုလိုနှစ်ယောက်အတိတ်ပဲရှိတာလို့ပြောဖို့ရှိရင်လည်းရှိမှာပေါ့ကွာဒါမှမဟုတ်နှစ်ယောက်သားပျော့ပျော့နေကြတာပေါ့ကိုတို့အတွက်အချိန်ကတိတ်မကြံတော့ဘူးမဟုတ်လားမဟုတ်တရုတ်ဝါသားဖြန့်တာတွေကိုမယုံမိစေနဲ့နော်ကွန်မြူနစ်တွေကယူတိုပီးယားရှိပါလဲဆိုပြီးဆွဲဆောင်နေကြတာတကယ်ကအဲ့လိုမဖြစ်နိုင်ဘူးဘဲအစိုးရအုပ်ချုပ်အုပ်ချုပ်တိုက်ပွဲတွေမနာလိုတာတွေရက်ဆက်ကြမ်းကြုတ်တာတွေပဲရှိတာအဲ့ဒါအမှန်တရားပဲမင်းကဗရင်ဂျီဘာသာဝင်ဖြစ်ဘူးလို့ဘဲဘာသာကိုမှလည်းအယံကာရောမယုံလိုက်မိပါနဲ့လို့တတိပေးပြရစီရောကိုကောင်မလေးကိုအမျိုးသမီးလေးရေခုရေးထားတာကကိုပြောချင်တာအကုန်မဟုတ်သေးဘူးကွာမင်းအကြောင်းကိုစဉ်းစားလိုက်တာနဲ့ကို့မှာဖြစ်သွားတဲ့ခံစားချက်တွေကိုပြောပြဖို့ခက်လွန်ပါလေကို့နှလုံးသားတွေကမင်းကိုသာဖျောက်ဖြစ်ဖို့ထက်တိတ်လိုက်တာကပိုကောင်းအောင်မှာဘေးထွက်ရက်နေတဲ့နာကိုသိပါတယ်ဒါပေမဲ့မင်းပြန်လာမဲ့ရက်ကိုတက်ခွဲခန်းထဲမှာအချိန်တိုင်းကိုစောင့်နေမယ်ဆိုတာဘယ်နှားရောက်ရောက်တတိယနေပေးပါကွာသူ့စာကိုဖတ်ပြီးကျမအသေးနှလုံးတွေအေးပျော်လို့သွားတယ် HH နဲ့ဘယ်တော့မှအပြင်းအတူတူသွားမလဲတော့ဘူး1950နဲ့60ခုနှစ်တွေမှာစစ်အေးတိုက်ပွဲအထောက်အထိတ်ကိုရောက်လာတယ်1962ခုနှစ်ထဲမှာအရွယ်သူအတန်းတူတွေကလေးစားအားကျရတဲ့သူတွေကိုပြည်တင်ကနေထွက်သွားဖို့လူဝင်မှုကြီးကြပ်ရေးကတွန်းအားပေးတာခံရတယ်။သူတို့ကိုအလိုမရှိသူတွေအဖြစ်သတ်မှတ်ခံရတယ်။ဘာဂတ်စ်နဲ့မက်ကလင်းတို့ပြီးရင်ကင်ဖီလ်ဘီဟာတတိယမြောက်လူအဖြစ်နာမည်ထွက်လာတယ်။1930ခုနှစ်တွေမှာကင်ဘရစ်တက္ကသိုလ်မှာအတူတူတက်ပြီးစပိုင်ဖြစ်လာတဲ့သူတွေ။ဗြိတိရှ်အစိုးရကဘေကျင်းဟာတရုတ်ကျောင်းသားအတိုင်းအဝိုင်းကြားထဲကိုလျှို့ဝှက်အေဂျင့်တွေထည့်ထားတယ်လို့စွပ်စွဲတယ်။ဒါနဲ့ပဲကျမတို့အုပ်စုလေးမှာတိမ်ငယ်ရတော့တာပဲ။CS ကစင်ကာပူဘွားတရုတ်မလေးတယောက်နဲ့လက်ထပ်လိုက်တယ်။ကောင်မလေးကိုရှန်ဟိုင်းကိုပြန်ခေါ်သွားပြီးတော့ဘေကျင်းကသိပ်ပံကျောင်းတစ်ခုမှာဆရာသွားလုပ်ကြတယ်။ယဉ်ကျေးမှုတော်လှန်ရေးအတွင်းမှာတော့သူတို့တော်တော်လေးထိခိုက်ကြတယ်။အဲ့ဒီကလေးကသူတို့နှစ်ယောက်နဲ့ကျမမတွေ့တော့တာ1980အထိပဲ။အဲ့ဒီအချိန်မှာ CS မှာစပင်တွေမရှိတော့ဘူး။ယုံကြည်မှုတွေလည်းမရှိတော့ဘူး။တရုတ်ပြည်ကြီးကိုကယ်တင်ဖို့ဘာညာမပြောတော့ဘူး။အမေရိကန်မှာဒေါက်တာဘွဲယူဖို့ပညာသင်ဆုရအောင်ကူညီပေးပါလို့ပဲပြောတော့တယ်။အဲ့ဒီအချိန်မှာတော့သူ့စိတ်ထဲမှာကလေးတွေရဲ့ပညာရေးနဲ့သူ့နဲ့သူ့အမျိုးသမီးတို့အငိမ့်စားယူဖို့နေရာကောင်းကောင်းရှိဖို့ပဲ။သူ့တရုတ်ပြည်ကိုပြန်ခဲ့တဲ့အတွက်တော့နောင်တရတဲ့စကားမျိုးမပြောပါဘူး။သူဟာနှွေးထွေးစေ၊ကျဉ်းနာနေစေ၊ရိုးသားနေစေပါပဲ။တခြားသူတွေကတော့အဲ့ဒီလောက်တောင်ကံမကောင်းကြဘူး။တရုတ်ပြည်ကိုပြန်တော့မယ်လို့ပြောတော့ HH ဟာ33နှစ်လူလွတ်ပဲရှိသေးတယ်1962မှာတရုတ်ပြည်မကိုပြန်သွားခဲ့တယ်မိဘတွေကတားပါသေးတယ်သူကလက်မခံဘူးလေလာရီတော်တော်ကြာသွားတဲ့အခါသူ့တရင်ကိုဘယ်သူမှမရတော့ဘူးသူသွားလိုက်တုန်းကပေးခဲ့တဲ့လိပ်စာအတိုင်းကျမတို့တွေစာရေးကြတယ်ဘယ်သူစီမှပြန်စာမရောက်လာဘူးသူတရုတ်ပြည်ထဲဝင်သွားပြီးတရုတ်တန်း800ကျားထဲမှာဒီအတိုင်းကိုပျောက်သွားတာသူပျောက်ဆုံးသွားတာကြောင့်ကျမတို့တွေကြောက်ရွံ့ထိတ်လန့်ပြီးစိတ်ရှုပ်ကုန်တယ်တခုခုတော့အကြီးအကျယ်မှားနေပြီဆိုရရဲ့သူဒုက္ခရောက်နေပြီဆိုရရဲ့ကိုခံမှန်းမိကြတယ်။ကျမအတွက်တော့သူပျောက်ဆုံးမှုဟာအမိမြေနဲ့ပတ်သက်တဲ့စိတ်ကူးရင်အိမ်မက်တွေအကုန်လုံးကိုဖျက်ဆီးလိုက်တာပဲ။မွေးဖွားခဲ့တဲ့တိုင်းပြည်ကိုပြန်မယ်အလုံးလုံးမယ်လို့ဘယ်တော့မှထပ်မတွေးတော့ဘူး။
年年年加比罗，人节目多来一段嘛。H H 哈，阿潘看亚比，阿金恰他看亚雷路偏加加嘞。不过十三度里哈，边伢的对半边伢先龙眼掉。香港嘛是嘞，强大的美单数个别，阿老奶奶个得当得当是嘞，龙眼木不话个送别，单皮大碗汤姆边拉嘞，苏嘞给啥哈？不罗嘛，胸前是阿么高内部嘞。杜嘛，这恰阿金西亚美苏比玩苏苏家嘞。文看不完表家嘞，都是自家人个年数比，唱歌也唱十块嘛，都过都得地多个嘞，得地嘞钱嘛，一个嘞三个，别上得了个人就是，啊，台北个咯，两百三步，公司算地嘞啰嗦啰嘞，啊，这钱嘛，都哈都是新的白洗的嘞，比点个呢，你偷看下嘞天嘛 ，S D 三，你们那也别个咯，这差多嘞，别那么丢不，都个。比杜个阿丹丹那边 ，Rachel 又拉了过来，高马里蒂奥那队里啦。高马里个，这马呢阿丹宝贝，你们那个出大开那车嘛，都是那要第二股第二被追到那的车。都香港个边境嘛，香港嘛阿三奥队队，莫里抱到路上路那的车。那东西叫 A 表那样个，努塔那边，都点木是阿丹丹两丹那的车。边要比对面价格嘛呗，高班比杜个高马里的酷狗淘来的。香港也是把一多点木人嘛，都把这新土汤得多嘞。香港下来，第二批也当做嘛，肯米多点点苗子一片变多嘞。阿里一切嘛，第二批妈妈跟咱超龙了就一点点一切。兰丹呢，瑞切也为个出大笔，你们厉害，我只好呢变帮头多嘞。对面家个嘛呗，都罗得米当手了，跟你家南安达看有来家比，香港呢反古巴没有家嘛，巩固你了嘞。那对多罗加多罗的，每个晚上的阿娘姐就嘛多呀的，谁天嘛没龙角木没变色木的波波皮看啥来呀的，因他们表弟的等个尖锐个鸡呀啦，叫个爸妈养你的罗呗。这前年嘛，这嘛下来没对家没爷爷的当养生那种盼木就苦呢。刚来对着口当养生那个，路没对养这嘛捧过他奶奶。这差多第二个多年嘛，阿三么偷奶奶么，不多年嘛是那么撇开不。这马路价格单要生哈，都哈多过小推的比咱们好啦。那要打对打木哈，阿啥土些么细了昂开面的说白没，打哈那特破老老的阿张片接的苦了么好不嘞？这马呢打住阅读第一高内容呢小内部、浅对部都带中他的，这看的来家人都个阿婆阿撇当来比来对嘞。等年你马路这马路你要打冒昧你的有心有呢嘛，有心就如纪念家中。有的都这么来个栏杆来比，真真那哪里不得了你嘞？这么不要楼顶楼文比那嘛，爱丁堡人有嘛？不要乱塞点破，那那老啥变来了嘞？但哈，干那干的用脱破楼大来偏来哪呗？谁讲上面不个？这么澳门比，兰丹也 MRCB， 爱丁堡人也 MRCB， 多文高丽出古一块文偏哪个嘞？那时候呢，谁在家会搜索 A C 那边，立得呼呼带你的苗金呢？英格兰个送跨步，这么送偏来的。他们偏来呢，当然是那不会看的，这么龙阳内部一件件纠察个的，不老远偏远偏，这么路没偏大个不？那时候一千元要来的，七七八八七十呀，一克里的也买了，刚刚都得来钱的路，表表现现没表来的，那比玩的啥呢？过了那样，这样的地方马比丹阳山撇开米了呗。地大饶马，地路对大尼亚拉特雷欧美。快快也没钱要垃圾嘛咯，结果玩内部搞了呢。那时候呢，这么叫偏难开发嘞。干了个这么多石崖、烂边都、切屋，啊配他个这么个不给有晒的都。大妹妹，这么把老吃的撇些，都这么个年白开皮呗。这马路也十三亿个，没奥面开不呗？啊，再过年的旮旯嘛，都三月高龙个撇水撇来的。咱快比对面家跟，唐国也七十多过年嘛，这马英格兰干的香港个变哪个嘞？啊，班生啊，在屋里嘛过年的啊，咱台湾的嘛出来跟，那不东北佬就比香港谁得个多个，帮忙看没发展。罗马西个沙兰吉他嘞，那套个提干尼亚个小塔嘞，这么小段个来看来听。
Wait at you, Bo, Lazane in Babi Melo, a jambiane. Dane, November Tangua, Chasatoma, Hong Kong, which you must say, Ela Ebe Piana like it. Jane Nick Gregory Ruga, Gate Lizema, a pay Marcidine La Jojare. Through Nealo, a pissima, a low low nera, the Nella Shibi. Jane Nga, Cambridge Ma, John Pido, a jam pianare. Lazaga Nero, YMCA Mabe, Nina Share. Gregory, Monturi Yaga Piana Mabe, Nene Assempi Dwarode. Gregory ga MC Gate Tagaduga ni Master Pue Yalara. Through Niago, Hong Kong dollar, Natane, a pega a low canare. American dollar, Neangaze Lapo. Through Nia Bonnado, Gong Londe, Nathan Lamboga, Nightclub to Kuya about that a canchenly Nabi Ni Nagare. Hong Kong ga, Nyama ate mu pialare. Jama diga tadora, Satan Nijagabi. Ain't we pit janibi, Niu Milan ni the luncheon liboma. Young Gona y Tidon, Landwan Lanlar in a pianero. A saw on the duel at Miajibe. The Choga, don't want Laube be there. The Choga, warring in Yan Sentaro. Johnny Sambo Duma, Janzo Milo Niga, the Lanla Leno. The Mule Lone Tetua Lansando. A Jengan at the Chazi Ben Olo, a Gorigo Biolite. Hong Konga, a bit of Pam Wipa Lali. Shanghai Tap Bo Ji Bo Gambi Bo Kimmi Lare Lo Jame Nga Bian Biore. Gong Lone Hong Kong Ga Nankin Lama Ji Boma Da Sa Te Pio Dwabi. Gregory Ga Nen Bian Lara Nga Tei Pio Rabe A Chai Man Nia Mame Nyo Ji Ga Bo Bo Ji Labi Nga Ro Bo Ro Ga A Gong Lai Tei Ni Ro Ra A Pi Ga Tuen Gong Tho Gong Lung Nga Lo Dong La Tuen Gong Tho Gong Gregory Ga Thay Lan Da Jia Xie Yo Lai De Biro, Jamago, Bama, Matiba, last or a gene chile. Korea said John and Bama Majaula. Mosi donga, Miao Korea go top and air so biro, Mahame Nanganuga, Deogo, see why he pays so like Jarali. A pay long and a gong no chachin jalayare. Dane a cook, gompia see totane, lia sim me say on the pion donira. Ba dure, leda let it win it, juide reloaded say on donku tontare. Togo do say on long and shin look pion cornaby. Jude Lunganga, a mere Nyanzo Yara Bello Pio Piajare. Mibo Zando, a Yanzo, La Pare Piacere, in South Piacere, Maguena in his Aburigo, Tolo Dare. They metja de Gangabe, Nigeria Asuyaga, a Pego, Hanko Se Gamma, Sayon Que Pembo, Ganlangere. Ganlan Jaga, Sayon Zazia Gone. Nigeria Bagani, Sayon Sapo Piacere, Zeta Tatane Beme. A Cone Patalule, Mamosia Ganlan Jetri Pire. Yego le se shopide. Jama ako nioga, ari seaman gama lone jare. Jamaru, Jamati zan shire se gango jalare. Ari a chenonga, gong lone Hong Kongo gubo de kuri do sabe. Sabo ma ga ye bido, donyoga, ga apian trapi, hoba gangu mago yasange jare. Jamaru shima, Hong Kong chung. Nya chema, miri de linen de la la pianiraha, jana piaci de kulube, dao palo. A go nail low, a nail soup net, a pew young shed engine net, neck dining with tale. Nail long bonsanga, a locate sa a sea away dome bonsamu. Gregory ga, nene poan it, mess in spansa, gawen bonsa, a hongi with tale jamago, a ten tedlo gibi. Hong Kong silo gama, a chee chamelo, some pet tindo, a wet a sunny fashion go, detap booby, you say my yame. Hong Kong ga luriga, fashion go, imitan uza bejara. Who would Taraneso a simple memetemu? Ma, the Kama lemala bubauha, no be a kuma lay in boga senarali. Look, Majim and Neptian pure lighter. Majida wrote a simple vare, so be Jamga, no new tweet pure be pure. Jamaba Congo, lampat tala dire. Lay in a jaji sea labby, fashion jaja penny there to the alma matribuabu. Throw a cool nade in the Yangapalonile. So be Jama Sagal Lanjang Rai Lai De. Tanguya Ngazat Tongku Nit Franken Sobiro Sab Langa Inga Feng Shui Makambu Kai De Lu Ape Tien La Re. Tanguya Ngazat Naku Nima Jiji Sono Le Eri Ema Be. Dane Eri Engu Sama Ngaro Be Tang Teba Ma Akan Takan Tuan Nga Ni De. Akan Ga Mai De Akan Nakan Ba Re. Eri Ma Nira Kusu Se Nishi Dua Bi Lu Gregory Ga Pio Re. Titting la boca langa don't take mala. A cool arima, Lurango nequin baby la. Quetta quetta lotari, she de la lo, bien me lighted. Sago yazu longaro, deo dugo arima, baby nebuqua.
ဒါပေမဲ့1904ကစပြီးအဲ့ဒီလိုမရှိတော့တာထင်တယ်ဂရဂိုရီကအခုချိန်မှာငွေကဘယင်ဖြစ်နေပြီလို့ပြောပြတယ်တရုတ်တွေဟာပတ်စံပေးနိုင်ရင်ကြိုက်တဲ့နေရာမှာနေလို့ရလာပြီဒါပေမဲ့လည်းအချိုးအစားချင်းရှင်ကြည့်မယ်ဆိုရင်တော့တောင်ထိပ်ပိုင်းမှာအဖြူတွေများနေတော့မယ်ပေါ့အလဲပိုင်းလောက်ကမွန်ဂိုလီးယားအိမ်မှာအဖေအခန်းတစ်ခန်းဝယ်ထားသေးတယ်လို့သူကထပ်ပြောတယ်အဲ့ဒီအခန်းကနေဆိုစိတ်ကန်းကိုအပေါ်စည်းကကောင်းကောင်းမြင်ရတယ်တဲ့အိတ်ခန်းလေးခန်းရှိပြီးအဖေကကျွန်မအဲ့ဒီမှာနေလို့ရတော့တယ်လို့ပြောတဲ့သူတို့ကသဘောကောင်းတာပဲလို့ကျွန်မပျော်ပြီးပြောမိတယ်ပျော်တာတိတ်မစောနဲ့哦ဘွားတော်ကကန့်ကွက်နေတယ်အခန်းကအဲ့လောက်မကျေဘူးလို့ပြောတယ်ကြည့်ရတာဘိုးတော်ရဲ့စိတ်ကူးကအခုဆိုပျောက်သွားတော့ပြီလို့ဂျိန်းကစိတ်ပြက်လက်ပြက်ပြောတယ်ခဏနေတော့ကျွန်မတို့ကဟာဟောင်ကောင်ကျွန်းပေါ်တက်တဲ့လမ်းချော်ချော်ပေါ်မှာမောင်းနေပြီရှုခင်းကအယံလှတယ်လေကလက်ဆက်လို့အမြင့်ကိုတက်တာမို့နားတွေဥလာတယ်ပင်ပန်းလွန်းလို့ဘိုက်ထဲမှာတယိုးတယီဖြစ်လာတယ်ဘိုက်ထဲမှာငကားတစ်ကောင်ဝင်းမှွေနေတယ်လို့ပဲဂရင်းနစ်ကြောက်တွေတလင်းကြောက်တွေနဲ့အလှဆင်ထားတဲ့အိတ်ခန်းမှာလည်းမအပေါ်တက်ဖို့ဓာတ်လေကဆောင်ရင်မိဘတွေနဲ့တွေ့ဖို့ကိုစိုးရိမ်ကြောက်ရွံ့လာတယ်အင်္ဂလန်ကိုသွားတာ17နှစ်ရှိပြီးအခုဆရာဝန်တောင်ဖြစ်နေပြီဆိုပေမဲ့အခုတော့စိတ်ထဲမှာ1952ခုနှစ်ကထွက်သွားတဲ့ကျောင်းသူလေးလိုပဲခံစားနေရတယ်ကျမတို့တွေရင်ရင်ကြေးကြေးပြုံးကြလက်ဆွဲနှုတ်ဆက်ကြတယ်အဖေကိုကြည့်ရတာတိတ်မပြောင်းလဲပေမဲ့အရင်ကပိန်သွဲသွဲညံကတော့အခုနည်းနည်းဝလာတယ်ရုပ်နည်းနည်းပူရင့်လာတယ်သူတို့အိမ်ကတော်တော်လှတယ်ဒါပေမဲ့ခန့်ခန့်ထက်ထက်ရှေးဟောင်းတစ်သားထိုင်ကုန်ကြီးတွေဇာအုပ်အနောက်တိုင်းဆိုဖာကြီးတွေတည်ရင်ချင်းကော်စောကြီးတွေနဲ့အလှဆင်ထားလို့တတ်တောင့်တတ်တာမရှိလာဘူးပရင်းပေါက်ကနေဟောင်ကောင်မြို့ကြီးနဲ့ဗစ်တိုးရီးယားစိတ်ကန်းကိုအပေါ်စည်းကလှမ်းမြင်ရတယ်ကျမတို့တွေတင့်နဲ့နဲ့လှုပ်ထားတဲ့ထမင်းစားစပွဲမှာစိတ်ချင်းချင်းကြက်ကြက်နဲ့ထိုင်ကြတယ်ကျမမမှတ်မိတော့တဲ့အိမ်ပေါ်တယောက်ချပေးတဲ့ခေါက်ဆွဲစားကြတယ်ဘာလို့လဲတော့မသိဘူးစကားဝိုင်းမှာအင်္ဂလိပ်လိုပဲပြောကြတယ်လန်ဒန်ကနေပြန်လာပြီးကတည်းကသူတို့တွေကျမကိုတရုတ်လိုမပြောကြတော့ဘူးစိတ်ထဲမှာလစာညှိနေရတဲ့ဝန်တန်းတယောက်လိုပဲပါမောခမတ်ဖာတန်ကအထွေထွေယောဂကုအထူးပြုဌာနမှာကျမကိုလက်ထောက်ကတိကအဖြစ်ခန့်ထားကြောင်းပြောပြတယ်အဖေကဒီကိစ္စအဖေစဉ်းစားပြီးပြီလို့လေးလေးနက်နက်ပြန်ပြောတယ်ဒီလိုမလုပ်သင့်ဘူးသားဖွားမီးရဲ့အထူးကုလုပ်ဖို့စဉ်းစားတယ်နဲ့မင်းတို့ကိုမွေးပေးတဲ့ဒေါက်တာမေရီတင်းကိုမှတ်မိတယ်မဟုတ်လားအဖေသိသမျှထဲမှာသူကအတော်ဆုံးပဲအထွေထွေယောဂကုအထူးပြုသမားတော်ကမိန်းကလေးအတွက်အစဉ်ပြေမှာမဟုတ်ဘူး။ယောက်ျားဆရာဝန်တွေကသမီးစီကိုလူနာတွေလွှဲပေးမှာမဟုတ်ဘူး။လွန်ခဲ့တဲ့17နှစ်ကလေးကအဖေဟာကျမအတွက်အလောက်ကိုစဉ်းစားရွေးချယ်ခဲ့ပြီးသားဆိုတာကျမလုံးဝမေ့နေတယ်။တအံ့တအောနဲ့ကျမဘာစကားမှမပြောနိုင်တော့ဘူး။အခုဆုံးဖြတ်ချက်ကကျမအနာဂတ်နဲ့ပတ်သက်လို့အရေးကြီးတဲ့ဆုံးဖြတ်ချက်ပဲ။အဖေဝန်ပါပြီဆိုမှတော့ဒီဆုံးဖြတ်ချက်ဟာကျမစိတ်ဆန္ဒအတိုင်းမဖြစ်နိုင်တော့ဘူးသူ့သဘောအတိုင်းဖြစ်သွားပြီဟောင်ကောင်တက္ကသိုလ်မီးရဲ့သားဖွားဌာနကသူ့တငယ်ချင်းပေါမော့ခဒါဖန်ချူအကြောင်းဆက်ပြောတယ်အဲ့ဒီမှာကျမကိုအလုတ်တင်အဖြစ်ခန့်ထားမယ်တဲ့လစာကတော်တော်နည်းတယ်ဒီအလုတ်ကိုအဖစ်သမီးမှုလို့သာပေးတာတဲ့ပေါမော့ခဒါဖန်ချူကအဖစ်ကိုအများကြီးအကူအညီပေးတာတဲ့ဒီကိစ္စဟာပြောင်းလဲလို့မရတော့မှန်းကျမသိလိုက်တယ်ဒီအလုပ်ကိုကျမလက်မခံဘူးဆိုရင်အဖေမျက်နှာပြမှာပဲဒီလိုဆိုပေမဲ့လို့ကျမငင်းဖို့ကြိုးစားပါသေးတယ်လန်ဒန်မှာလွန်ခဲ့တဲ့နှစ်နှစ်ကတည်းကအလုပ်တင်လုပ်ပြီးပြီလို့အကြောင်းပြဖို့ကြိုးစားတယ်နောက်ပြီးပါမော့ခ MC ဖာဒန်ပေးတဲ့ကမ်းလှမ်းမှုကအသက်26နှစ်ပဲရှိသေးတဲ့ဆရာဝန်ငငယ်လေးအဖို့တော်တော်ကြီးတဲ့ယာတူးကိုပေးတာလို့ပြောပြတယ်ကျမရှင်းပြသမျှကိုအဖေကဂရုတောင်မဆိုင်ဘူးဘာလို့ပါမောခချူစီမှာအရင်အလုံးမလုံကြည့်ရမှာလဲနောက်ချမှာမကြိုက်ဘူးဆိုရင်ပြန်ပြောင်းလို့ရတာပဲနောင်တရစရာမရှိပါဘူးနောက်ပြီးပါမောခ MC ဖာဒန်ကိုလည်းဘာဂရိမှမပေးရသေးဘူးမဟုတ်လားဆိုတော့အဲ့ဒီမှာလုတ်ကိုလုတ်ရမယ်တော့မဟုတ်သေးပါဘူးအဖေကသမီးကိုကောင်းစေချင်လို့ပြောနေတာကို့သမီးကိုလမ်းမားကိုဘယ်အဖေကပို့မှာလဲသမီးကငယ်သေးတယ်အခုမှကြောင်းပြီးကစားအခုချိန်မှာလမ်းမကိုရှောက်လိုက်ရင်နောက်10နှစ်ကြာနောင်တရလိမ့်မယ်အဲ့ဒီအချိန်ကျပြန်ပြင်ဖို့အရန်နောက်ကျသွားပြီနောက်ပြီး
龙开的三年中啊，第一经过都是看那么长的一点变大的，来地亚那三米的肉将变漂亮。啊，苦多肉不老都看要你家嘞，肉钱的肉多家了嘞。啊，苦肉爱的马背对的体，你亚肉没好啦。都叫啥给的一点撇大肉，今年阿亚的不耐漂亮嘞。这么肉钱那个肉，不老妈妈撇腊肉不熟了，哪里来的？都是强大奥来摇摇到美术那边。阿佩他们就身上被他接触着嘛嘞。阿佩的话当老板们。所以阿佩一切过压住来破呗。多了爱的人他们一段阿佩高于吧嘞。所以这个我不忘嘛得看老板这片家境给他。都等爱情是吗这么阿老文不好都一段阿多阿爷几年们对过对打你嘞。这么压他的来套个体格皮肤阿快一个酸落皮阿老等阿皮阿老文部送片来的阿皮带的包加多了呗阿里起码都面楼呢这么我切的一切奶奶的都拉拉过对了阿皮的包带来了部这么过这么第三跑来的这么三道皮的起码都如这么对边边看他皮的对接触点将表来的香港过边要比雷也妙你吗娘啊这么个头阿波变开呢。阿皮个阿里内阿楼个没水里呢高端下一年呢。你打的等那个女的年内白马先忙阿摩个娘呢这么个到达秋月但又使用过高毛皮来补嘞。路里先来你了呗。使用文保单我将将小文大笔阿楼娘你的使用大文看谁个大字卡表演嘞。都个爱就阿楼把楼你了。都拿来他了个兰坦卡尼不会亚拉的阿楼等卢布掉过把摩卡出个阿楼看来比等年来年嘛阿楼上生命出来呗。这么个使用来比北部的把摩卡出有这恰西亚文对把摩西拉姆等年来年嘛变了开发的。他们没年啊那么看不阿楼等高马雷个恰恰西亚文靠北部表的。阿牛的米西亚文给了要拉肉年啊英格里路表比这么北马年哎呀没来变开呢。这么个爱的一切嘛一月要比四亚文都要来骗你吧呗。但为什么年啊这么个给我们塞呗可能都要留呗十三呢。四亚文啊老等于一段你也没背吧不路变表嘞。他说明白嘛爱嘞。路年啊谁没写呗没来的。这么嘛写龙路谁对你那边。这么个我靠了看那么爱的。路老等于没骗的到达枪啊变骗嘞。这么个的切记来比这么阿森么比骗你了过来得里他来没保压嘞。娘啊哎你妈格林搬的东西嘞格林阿龙哥留个别戏啦留三枚嘞。格林雷龙西嘞第二龙那龙西嘞将来那龙嘛这么的下文的要西嘞那要龙就得嫁你啦。好比他说哎你也看见嘛格林那龙西的啦不留娘表来的。好的大妹今年被艾里格林女人落的我那盘家人都阿赖家西亚文女变样了吗艾老师身边吧嘞路娘啊拉松表比表来的。这么如果艾里看过来表比吧啦都阿丹妈阿妹背单阿比吧嘞。到达前哈阿森拉姆系列当所目将对为你了吗娘啊超高热系列生了所为他的都了超女过落下来的。生了所哈你要那得冷冷撇多了我这千万户呢阿那个撇来的路呗。把毛卡就呢安迪个一没等人你家了路特撇来的嘞。哭了刚刚清朝看了一下的到达前哈悠悠久久呢蓝撇下来。年年这么都闹个来比这么路闹个阿姆个这么比谁对太他的勒索一年龙个随便来了嘞。啊看姐姐的嘛个人雷龙个当雷道嘛他他的我为比如没事不不理包括所有给人背个风景的是不会不离开事的就地家西亚文也一边我为阿萨瑞哥都如一点给人背嘛吃他的娘啊看谁没事的不能把哪个笑多的不能把满女的碰女的日本的这么如奥马看那台湾的维多利亚世间的烂对那样的到巴的那样但现在雷度呢本来个变累了你嘞，等把杨总那个谁干嘛是一样呗？
ကျမအထုပ်အပိုးတွေကိုလွတ်နေတဲ့အိယာဘေးမှာနေရာချထားဖို့အာမောကိုပြောလိုက်တယ်။ကျမဘက်ကိုပြုံးရင်းလှဲ့လာပြီ။အဲ့ဒီနေ့ရဲ့သမီးဘလောက်ကံကောင်းတယ်။အိတ်ခမ်းပတင်းပေါက်ကနေဒလောက်လှတဲ့မြင်ကွင်းကိုလှမ်းတွေ့နေရတယ်လို့ပြောလာတယ်။ကျမစိတ်လဲရှုပ်ရှက်လဲရှက်သွားပြီးသူ့ကိုကြည့်နေမိတယ်။အဖေနဲ့အမေကနောက်တစ်ပတ်လို့အလုပ်ရှုပ်နေမှာ။နောက်ပတ်တနင်္ဂနွေနေ့လောက်ညစာအကျူလူစားကြတာပေါ့။ကျောင်းသားပတင်းနဲ့ကြာရင်အချိုးအချောင်းဖုန်းလှဆက်လိုက်လေလို့ကျမကိုပြောပြီးအာမိုဘက်ပြန်လှည့်ကကဲကျမကို Mrs. Nancy ကိုပို့ပြီးတော့လက်ဖက်ရည်ဝိုင်းဖိတ်ထားတာနောက်ကျနေပြီအာမိုကညံ့နောက်ကနေအပြေးအလွှားလိုက်သွားတယ်ဒေါက်တာချန်ကတခုခုရေရွတ်လိုက်ပြီးလူနာကြည့်ဖို့ပြန်ထွက်သွားတယ်အခန်းထဲမှာကျမတယောက်တည်းကြံရစ်ခဲ့တော့တယ်ညစ်ပတ်နေတဲ့ဗရင်ပေါက်ကတဆင့်လှပတဲ့မြင်ကွင်းကိုကျမအကြာကြီးငေးကြည့်နေမိတယ်မိသားစုကစွန့်ပစ်ခံရပြီးအထီးကျန်လှတဲ့ခံစားချက်ကတကူလုံးကိုလွှမ်းမိုးလိုနေတယ်။ဘာလို့များအိမ်ပြန်လာမိပါလဲ ?1960 အစောပိုင်းမှာဟောင်ကောင်ဟာတမူထူးခြားတဲ့ဒေသဖြစ်လာတယ်။ကန်တက်လာတဲ့အချိန်တလက်လက်တောက်ပလာတဲ့အောင်အနောက်တိုင်းနဲ့ဆက်သွယ်ရမှာရှန်ဟိုင်းနေရာကိုယူသွားတယ်။အရာတိုင်းကပြောင်းလဲလိုနေတယ်။ဘဝမှာအရေးပါဆုံးကပတ်စပို့နဲ့ပိုက်ဆံဖြစ်လာတယ်။ဟောင်ကောင်ကိုပြောင်းလာတဲ့သူကပြောင်းလာဟောင်ကောင်ကနေပြောင်းသွားတဲ့သူကပြောင်းသွားနေပေါ့လူဦးရေရဲ့69ရာခိုင်နှုန်းကတရုတ်တွေတော်တော်များများကဟောင်ကောင်အနီးကန်တုန်ပြည်နယ်က1849နောက်ပိုင်းမှာရှန်ဟိုင်းနဲ့တခြားဒေသကလူတွေပါဝင်လာတယ်တဖြည်းဖြည်းနဲ့ဟောင်ကောင်ကျွန်းကိုပြည်မကနေဝင်လာတဲ့သူတွေများလာတယ်နောက်ဆုံးမှာတော့ဗြိတိရှစစ်တပ်ကတရုတ်နဲ့နယ်စပ်24မိုင်လောက်ကိုတန်ဆူးကျိုးတွေနဲ့ကာထားလိုက်တော့တယ်ကောရခါစစ်သားတွေခွေးတွေနဲ့နေဆက်တလျှောက်စောင့်ကြည့်ပြီးခိုးဝင်လာတဲ့သူတွေကိုတားဆီးတော့တယ်။တကယ်တော့ခိုးဝင်လာသူတွေဟာသူတို့နဲ့သူတို့ကလေးတွေရဲ့ဘဝတွေပိုကောင်းလာအောင်ရည်ရွယ်ချက်နဲ့ဟောင်ကောင်ကိုလာကြတာပါ။ဒါပေမဲ့နေဆက်မှာကံမကောင်းကြရှာဘူး။နိုင်ငံသားတွေဟာတရက်ကို14နာရီကနေ16နာရီအထိအလုံးလုံးနေရပေမဲ့ရတဲ့ပိုက်ဆံကမဆို့မပို့လေးဖြစ်နေတာသိခဲ့ရတယ်။တက္ကစီဒရိုက်ဘာတွေ၊စံသဆရာတွေ၊တူနာပြုတွေ၊ဖုန်းအော်ပရေတာတွေပေါ့။လန်ဒန်နဲ့ရှင်ရင်နေအိမ်ကလွဲလို့ကြံတာအကုန်ဈေးတက်တာလှတယ်။အဲ့ဒီအချိန်မှာဟောင်ကောင်ဟာကမ္ဘာဈေးဝယ်ဝါသနာရှင်တွေကိုဆွဲဆောင်ရနေရဖြစ်လာတယ်။အဆောက်အအုံတိုင်းရဲ့အောက်ဆုံးထက်တွေဟာဆိုင်တွေဖြစ်လာတယ်။စီးပွားရေးလောကဟာတော်တဲ့လူတွေအခွင့်အရေးသမားတွေရဲ့တော့ချက်ဖြစ်လာတယ်။တရုတ်ကိုနင်းပြဖြစ်အောင်လုပ်ရင်ဟောင်ကောင်ဟာတတိရှိသူတွေရဲ့ကဘာသစ်ဖြစ်လာတယ်။တာမန်လောက်ခါလောက်ရပြီးတချို့ဆိုစားတောင်မတက်ကြပေမဲ့အလုတ်ကြိုးစားကြရသမျှကိုချစ်ကုတ်စုဆောင်းရင်းတိုက်ခန်းတွေဝယ်သားသမီးတွေကိုနိုင်ငံခြားမှာပညာသင်နိုင်ဖို့ပို့ပေးကြတယ်။အိမ်ပေါ်တွေရမောင်းတွေကစလို့အဆောက်အအုံတွေဝယ်ဟောင်ကောင်ရဲ့စတော့ဈေးကွက်မှာရင်းနှီးမြှုပ်နှံတာတွေလှုပ်လာကြတယ်။ဆေးရုံမှာကျမလှုပ်ရတဲ့အလုတ်ကလူပင်ပန်းလှပေမဲ့ညံတော့တိတ်သုံးဖို့မလိုဘူး။ကျမအဲ့ဒီမှာရှိနေတဲ့တလျှောက်လုံးဘာသူတေသနာမှမလုပ်ခဲ့ရဘူး။ယောက်ျားမိန်းမခွဲခြားဆက်ဆံမှုကအရန်ကိုဆိုတယ်။ယာတူးအတူတူပဲမယ်ယောက်ျားဆရာဝန်တွေကမိန်းမဆရာဝန်တွေထက်လစာပိုရတယ်။လှုပ်တဲ့အလုပ်ယူထားတဲ့တာဝန်နဲ့ညဆိုင်ဆင်းတဲ့အကြိမ်ချင်းတူပဲမယ်သူတို့ကလစာပိုရတယ်။ကျမဟာလူကြိုက်များတဲ့ဆရာဝန်တယောက်မဖြစ်လာတာတော့သိကြတယ်။အတူတူအလုပ်ဆင်းတဲ့အလုပ်တင်ဆရာဝန်တွေကကျမအုံကောခန်းထဲမှာအမြဲနေတာကိုမကြည်ကြဘူး။နောက်ဆုံးမှာတော့ဆေးရုံကတီးတန့်ခန်းတစ်ခန်းကိုဈေးကြီးပေးပြီးနေလိုက်မှပဲပြဿနာအေးသွားတော့တယ်။ဆေးရုံအုပ်ချုပ်ရေးမှူးကအဲ့ဒီအခန်းကိုကျမရလိုက်လို့ကံသိပ်ကောင်းတယ်လို့ပြောတယ်။ဒေါက်တာချန်းကကျမမိသားစုဟာအရန်ချမ်းသာတာမို့ကျမမှာငွေရေးကြေးရေးပြဿနာမရှိဘူးလို့ပြောထားတာကိုကျမမှာညနေပိုင်းတို့ပိတ်ရက်တို့မရှိဘူး။အမြဲတမ်းနှီးပါဆေးရုံမှာပဲအစာစားဖြစ်တယ်။ကျမလာစားအကုန်နှီးပါဟာအခန်းငှားကစားတော့စီစားအုပ်ဝယ်တာတွေရဲ့ရိုးရအရမိဘတွေကိုဈေးကြီးတဲ့လက်ဆောင်တွေဝယ်ပေးတာနဲ့ကုန်တာပဲ။ငွေဘူးတို့တောင်းမွေးဆွေတာတို့တွေပေးရင်သူတို့ကျမကိုများချစ်လာမလားလို့လက်ဆောင်ပေးရတာလည်းအမောပဲ။လုံဖို့ကင်ဘက်တွေကကျမဟာကန်တုန်နှီးမဟုတ်တာရဲ့ယူထားတဲ့ဘွဲကဟောင်ကောင်ကမဟုတ်ပဲလန်ဒန်ကဖြစ်နေတာရဲ့ကြောင့်မချေနှက်ကြဘူး။ကျမရဲ့ကိုတွင်းအင်ကာကုသရေးနဲ့ပတ်သက်တဲ့ဘွဲ့လွန်ဒီပလိုမာနှစ်ခုဟာတားဖွားမီးရက်နဲ့မပတ်သက်နေဘူး
ကျမပြောတဲ့အင်္ဂလိပ်စကားဟာတရုတ်တွေပြောတဲ့အင်္ဂလိပ်စကားနဲ့မတူဘဲနားမလည်နိုင်ဘလုံးပထွေးနိုင်တယ်လို့ပြောကြတယ်။ကျမကိုသူတို့ကလွိုင်းလူဖော့လို့နာမည်ပြောင်းပေးထားကြတယ်။နိုင်ငံခြားသွင်းကုန်နဲ့ကျမပမောက MC Fagan နဲ့အဆက်အသွယ်ရတော့ကိုတွင်းအင်္ကာကုသရေးဌာနမှာလက်ထောက်ကတိကအဖြစ်ခန့်ထားဖို့ကမ်းလှမ်းချက်ကိုသူကအတည်ပြုပါတယ်တဲ့။အိမ်လဲပေးပါမယ်တဲ့။သူ့ကမ်းလှမ်းချက်ကိုကျမအင်မတန်ကိုလက်ခံခြင်းခဲ့တာ။ဒါပေမဲ့အဖေမျက်နှာမပြတ်စေခြင်းလို့ကျမလက်ခံလို့မရခဲ့ဘူး။နောက်ကြမှဒီကိစ္စဟာဌာနတွင်ပြိုင်ဆိုင်မှုတွေရှိခဲ့မှန်းကျမသိခဲ့တယ်။ကျမမှာလန်ဒန်ကရောအေဒင်ဘာရာကပါMRCB ဘွဲ့တွေရခဲ့လျက်နဲ့ပမောက MC Fadan ကမ်းလှမ်းတဲ့လက်ထောက်ကတိကနေရာကိုညင်းပြီးဒေါက်တာချူးစီမှာအလုပ်တင်လုပ်ဖို့ရွေးလိုက်တာဟာဒေါက်တာချူးအတွက်ဂုဏ်သက်စရာဖြစ်ခဲ့တယ်။လက်ထောက်ကတိကနေရာကိုကျမမရွေးခဲ့တာတခြားအကြောင်းတစ်ခုရှိသေးတယ်။အဲ့ဒီအချိန်မှာကျမသိလိုက်တာကကျမဟောင်ကောင်မှာအခြေချလို့မဖြစ်ဘဲတခြားတနေရာရာမှာရက်တည်ဖို့ကြိုးစားရမယ်ဆိုတာပဲ။လက်ထောက်ကတိကယာတူဟာအမြဲတမ်းယာတူဖြစ်တယ်ကျမငင်းခဲ့ပေမဲ့ပေါမောက MC Fadan ဟာကျမအတွက်ကမ်းလှမ်းချက်ကိုတစ်နှစ်အထိအသက်ဝင်တယ်လို့လမ်းဖွင့်ပေးထားတဲ့အထိရက်ရောခဲ့တယ်။တနင်္ဂနွေညတိုင်းအဖေနဲ့ညံရဲ့တိုက်ခန်းအသစ်မှာကျမတို့ညစာအတူစားရတယ်။အဲ့ဒီညစာစားချိန်တွေဟာကြောက်လန့်ဖို့ကောင်းတဲ့အချိန်တွေပဲ။ကျမတို့တစ်ချိန်လုံးစောင့်ကြည့်ခံနေရတယ်။ညံကမသိစေချင်တာတွေအကုန်လုံးကိုသိနေပုံပဲ။ဗန်စင်းရင်းတွေကနေနေနေချင်းပို့ထုတ်ယူနေတဲ့ Gregory အကြောင်းကောင်လုံးနဲ့ဟောင်ကောင်အနှံ့မှာရှိတဲ့သူ့ပါခင်လက်မှတ်တွေအများကြီးအကြောင်းအဖေပြောသလိုဆိုရင် Greenness စံချိန်တင်လောက်တဲ့စုဆောင်းမှုတဲ့ James Whiskey ဘလောက်တောက်တယ်ဆိုတဲ့အကြောင်းတိုက်ခန်းကြဲကြဲတခန်းငှားပြီးအကိုနှစ်ယောက်နဲ့မိသားစုလိုအတူတူနေဖို့ကျမရဲ့အကြံ Susan တွဲနေတဲ့ American ကောင်လေးအကြောင်းအကုန်လုံးကိုညံကသိနေပုံရတယ်တနင်္ဂနွေညစာစားချိန်တွေမှာမိသားစုတွေအားလုံးရဲ့အပြုတ်အမူတွေကိုကျမရွန်ရှာဆတ်ဆုံးမိတယ်။ဒါပေမဲ့ဒဲအိုးတဲ့ကူးနေတဲ့ငါးတကောင်လိုပဲမချေနှက်တာတွေကိုထုတ်မပြောပဲတိတ်တိတ်ဆိတ်ဆိတ်ပဲနေတယ်။မိဘတွေဟာဟောင်ကောင်ကန်တုန်နီးတွေကိုဝိသမလောဘပြောင်ကြကြရုတ်ထုကိုးကွယ်တာတွေရိုင်းပြတဲ့အကြောင်းတွေပြောပြီးရှုတ်ချဝေဖန်တယ်။ကျမအထွက်ကတော့သူတို့နှစ်ယောက်လည်းငွေမတ်တာပဲ။ကက်သလစ်အတွေးအခေါ်တွေနဲ့လူတွေကိုခွဲခြားဆက်ဆံတယ်အထင်သေးတယ်ကန်တုန်နီးတွေပြီးရင်ဂျူးတွေအိန္ဒိယတွေနဲ့ဂျပန်တွေကိုသူတို့ဆက်ပြီးဝေဖန်တယ်နိုင်ဂျီးရီးယားကတော့စီးပွားဘက်ဖြစ်လာနိုင်တာမို့ညံကလူသားအဖြစ်လက်ခံပေမဲ့တော်တော်တော့အထင်သေးတယ်1963ခုနှစ်ကစလို့ဟောင်ကောင်မှာအလုပ်လုပ်တဲ့တရုတ်လူငယ်တွေအကုန်လုံးဟာဘာသာစကားနှစ်မျိုးကောင်းကောင်းပြောနိုင်တဲ့သူတွေဖြစ်လာတယ်ဟောင်ကောင်မှာတချို့ဟာမယုံနိုင်တော့အောင်ချမ်းသာနေကြပြီဗာသမီးတွေကအင်္ဂလန်နဲ့အမေရိကရဲ့အကောင်းဆုံးတက္ကသိုလ်တွေကနေဖွဲ့ယူပြီးပြန်လာကြတဲ့သူတွေ၊နွေခေါင်ခေါင်မာတော်လန်ဒန်နဲ့ပါရီမှာဒီဇိုင်နာနဲ့တေချာချုပ်လာတဲ့ဝတ်စုံပြည့်ကိုဝတ်ထားတဲ့သူတွေဖြစ်လာတယ်။သူတို့ဟာအင်္ဂလိပ်စကားကိုအင်္ဂလိပ်တယောက်လိုပဲပြောနိုင်တယ်။တချို့မိသားစုတွေရဲ့သားတွေဟာနိုင်ငံခြားအမျိုးသမီးဆုံးမတွေကိုလက်တွဲပြီးအိမ်ပြန်လာကြတယ်။ဟောင်ကောင်မှာရှိတဲ့ရေပေါ်စီအကောင်းဆုံးကလပ်တွေဟာတရုတ်တွေကိုပယ်ထားလို့မရတော့ဘူး။ခွဲခြားမှုအသစ်ဟာလူမျိုးမဟုတ်တော့ဘဲငွေကြေးဖြစ်လာတယ်။1960ခုနှစ်တွေကဟောင်ကောင်အသစ်မှာကန်တုန်နီမီလီယံနာတွေဟာညံတို့အဖေတို့ထက်အစပေါင်းများစွာချမ်းသာကြတယ်။ကျမမိဘတွေဟာသူတို့ကိုယ်သူတို့ကန်တုန်နီတွေထက်သာတယ်လို့ထင်နေပေမဲ့ချမ်းသာကြွယ်ဝမှုမှာမရှင်နိုင်တာမို့လို့ကြိတ်မနိုင်ခဲမရဖြစ်နေကြတယ်။ကန်တုန်နီတွေသူတို့လူမှုအတိုင်းဝိုင်းကိုလျင်လျင်မြန်မြန်ချဲ့ထွင်နေတာကိုစိတ်ထဲကကြိတ်အားကြမနာလိုဖြစ်နေလျက်နဲ့သူတို့အခြေအနေကိုသူတို့ဖုံးကွယ်ဖို့အတွက်ကန်တုန်နီတွေအကုန်လုံးကိုအရင်အဆိုင်တွေလို့စရင်သွင်းပြီးသူတို့စိတ်သူတို့ဖြေနေကြရရှာတယ်။ညာဟာဆက်ဆက်တိမခံပဲကန်တုန်နီတွေရဲ့မောင်းနှမခြင်းလက်ထက်မှုကြောင့်နောက်မျိုးဆက်တွေဟာငားမဟုတ်ရေကြက်မဟုတ်လေးတွေဖြစ်ကုန်မယ်လို့မကြမကြပြောတတ်တယ်။